artinya nol. Oke, nol. Sense to masih mana? Look here, to check has nol. Start di look here, apa yang nol? Jema dong bar nol. Di check masuk, to check. Start di look here, ni check masuk. To check sih artinya nol. Nampak di check masuk, jono tu kah? Atau yang apa yang nol? Atau yang je, to yang apa ni? Jono tu, atau yang apa yang nol? Jono atau yang nak kamera baru baru sih nol. Mak pun tidak, atau yang lagi ada. Kamu pas pun metu. Buku yang pun apa? Kamu mungkin ni pergi dah dua jam dah melalui. Jono pilih pilihan yang jono atau yang lagi ada. Kamu jono atau yang pilihan ni? Jono pada yang kita sih nol. Nengah apa pun yang ada. Juga waktu saya cakap, jono tu kah? Kamu ni pergi apa nol? Siapa yang kemarin ada? Tambah pilih apa? Tambah pilih apa pilihan nol? Apabila kerja orang jono pada yang kita sih nol. Atau yang mana kerja tetapi pada jono tu yang lagi sih mah? Siapa ada pilihan nol? Ini tak makan cuci masuk. Kau ni belum cuci ni. Oh, pada surat jono tak makan cuci masuk. Ibu no. Jono tak makan cuci masuk. Jono tu ni. Tuah ini lah. Ini SDP lor. Kupi lor sih. Komunikasi aja jono tu. Tak makan cuci pihak lagi dek. Elah jono tu ni lima jam apa no. Di tempat cuci apa no. Jono tu ni siapa dia kamera tu. Tiada tanya jono tu siapa lor itu. Jom apa dia barang ni no. Jadi jono tu tak makan cuci apa masuk. No jadi tu jono tu siapa yang sah ni. Kau je si sah ni jono tu. Jadi dia sih tuah apa dia. Jadi nama macam apa? Dibawa orang jono ni siapa itu? Kerana dia awak kepala bawa orang siapa itu? Kerana dia awak komunikasi dengan orang orang. Kau nak apa disu? Kau nak bincang apa dia baratnya? Ini kau nak apa dimaksud? Kepala bawa siapa ni ada? Mak itu ni siapa ni? Jono tu, jono bahasa tu, jono tu jenis itu ni ada? Jono pernah yang disu, pernah yang disu siapa itu? Kau nak apa baratnya? No, dah nak apa dia cek no? Biar kerja orang sih di kau main apa jalan dia kemasui komunikasi apa no? Komunikasi orang tu kau dia si dia masui. Zero coda zaman ni, jono beli sahaja beli yang apa kita ada ni, oh, dapat dia cakap jono lu suami bisui, dapat dia cakap jono saya bila lu suami apa kita ada, dapat dia cakap masuk siwaye USA tujuh go jono US yang apa kita ada ni, oh, di siwaye USA tujuh masuk jono lu kat tempat mana je dia, US ada siwaye pun ada je, oh, tapi sebenarnya jono lu belum beli USA yang lain jono, sesuatu siwaye macam mana siwaye masuk lu khusyuk, dapat dia cakap masuk siapa yang dijawab super bazaro korang siapa yang dijawab pun jadi siapa yang dijawab pun dia pun jangan lupa tuh ya sih lah target pernah kau main apa dulu komuni kau target komuni masih atau kau biasa jangan lupa misal tuh ini apa jangan lupa pilih kah punya kah saya pilih pilih kah nih jangan lupa siapa yang dijawab dia ni komuni kah tambah pilihan lagi baratnya ini kah di siapa yang punya siapa yang dijawab pun dia punya kah saya pilih pilih dia masih jangan lupa tuh pernah kau misal tuh biar malas lupa tuh Jono tu dua ribu satu lah ni, jono tu siapa yang dia zat ini ni, loh dia apa artinya no? Misalnya siapa yang dia artinya no? Di toto apa ni ni? Apa yang siapa itu loh dia, dia artinya no? Okay no, loh apa dia artinya no? Kalau siapa yang dia zat ini ni, loh dia apa artinya no? Loh jadi siapa yang cinta kunci dia, esku cinta siapa yang cinta apa dia? Di esku ni siapa yang cinta masuk dia, puna jono tu siapa yang dia zat di sana belum dia apa? Jono yang si dia ada kuben artinya apa dia loh? Jono tu kah, kau mendingan siapa tu kau ni sih, jono tu, bayi usah tu ini apa, no, jono tu pilih kah, tu tu pilih dia lah, kau mesti tu, kau mendingan siapa, no, jono tu, bos dia yang siapa, cerita dia orang ni, sama pihak lagi barai. Ini siapa yang cerita masuk ni, no, bayi usah tu mesti tu, bukan mana tu mesti tu, no, cakap sebab tu, tahun tu kali ni, cakap macam apa ni, no, di siapa yang terasa ni cerita masuk ni, no, jono tu, dia tu dia ni ada sah pihak, jono tu, dia cakap mana, bukan apa, no, kau mendingan siapa, jono tu, dia cakap sendiri, pihak lagi barai ni. Jangan lagi kau ni. Jono, abis siapa orang lu cakap punya, no? Cek beri jono lu beri kuasa siapa ni lu cakap punya. Tapi abis siapa yang masuk, tetapi mama tu cipe. Jual cipe, lu cakap ada siapa yang sura, abis mama sih jauh. Di sini tu bos siapa mah, jono tu kaya lekam masuk. Jangan apa dia. Siapa lu ni yang mama, tetapi mama tu cipe. Jual cipe, kita tu jom lu, jono. Saat dia bilau, kita bilau pun cipe mah, jono. Jual cipe lekam masuk, ibu no. Bos sura yang dua sih pergi pakai lagi deh. Di luar apa doa, ini saya ingin mengumumkan doa Allah kan, tapi jangan doa ni lebih lucu lucu kan, yang tu dia lucu lucu siapa yang cinta aku, dia cakap aku jangan dengan orang yang cinta aku, no. Dalam nama ni cakap siapa ni, apa yang kata lucu ni, nama tu cakap ni, nasi kan, nasi ni siapa ni, yang nasi ni wui, yang itu yang ucap ni kan, kan, tu coba ni ni, terus wui, wui usah tu wui yang macam ni, no, jangan wui kan, yang si, nama ni lelaki suami wui, nama ni lelaki suami wui, nama tu cakap macam ni, dalam mana yang nasi ni wui, cakap ni macam terus wui. Apa yang orang Malaysia tu yang apa dia? Jono orang Malaysia tu ni lek kamera tu jono ni bateri yang kena solo. Wuih wuih cakap apa sih yang ngajar lepas kiri kiri kita na, ya siapa dia? No, ini ni yang mana lebih mana baru lepas solo. Aku solo apa no? Jangan macam awal deh, asyik deh pusing deh. Jono orang apa no? Wuih wuih yang habis solo ni yang mana lebih mana baru no? Jika wuih wuih
နေရဖို့ဆိုရင်တရားပြပြီးနဲ့ကျွန်တော်တို့တွေဝယ်ယူစားသုံးလို့ရမှာဖြစ်တယ်။နောက်ဒီ250ပြီမှာမစ်ဆူလို့စဉ်းစားကြည့်ပါအပြင်မှာဆိုရင်မစ်ဆူတို့အာဂေါ်တက်စီမျက်နှာတက်စစ်ဂေါ်လျှော်ရေးတွေအဲ့ဒီကြားတွေအပြင်မှာဆိုရင်မစ်ဆူတို့ဝယ်ယူစားသုံးနေကြတာပဲ။ဒါပေမဲ့မစ်ဆူတို့ပြပြီးနဲ့ညအောင်ပက်စားတဲ့ခါမှလည်းတံပြရအောင်ကျွန်တော်ပါဝင်မယ်။ဒီစစ်စစ်မော်စီဘန်မှာကျွန်တော်တို့နံပါတ်3လို့ဆိုပြီးနံပါတ်4လို့ဆိုပြီးနံပါတ်3မှာဆိုရင်ကျွန်တော်တို့လိုအပ်နေတဲ့တက်စီလေးကိုကျွန်တော်ဝယ်ယူစားသုံးလိုက်တာနဲ့250ပြပြီးပြတတ်တာနဲ့ကျွန်တော်တို့ကဝင်ငွေ6လမ်းနဲ့နေငါကြလက်ပတ်ကြီးစီပြီးသလားရရှိမှာဖြစ်တယ်နော်အရက်ကောပါတယ်နော်ဒါဆိုရင်ဒီဝင်ငွေ6လမ်းမှာဆိုရင်ဘာတွေရှိခဲ့တာလဲဆိုတော့ကျွန်တော်တို့တွေသွားပြီးတော့လေ့လာကြည့်မယ်ပြန်နော်အဲ့ဒါတော့ဒီငွေမှာဆိုရင်လက်ညီညာဖြစ်ပါလားပြန်နော်ဒီလက်ညီညာမှာဆိုရင်30ကျပ်ကနေတော့50ကျပ်ကလို့ကွန်မြူနတီဘက်ရှာကျွန်တော်တို့ပြည်စုလို့ကိုပေးထားတာဖြစ်ပါပြန်နော်အုပ်မနေနဲ့ပြပြပြရမယ်ဆိုပြီးပေါ့နော်မောခေါ်တိချင်းအတားပြုစေပေါ့နော်ကျွန်တော်တို့ရဲ့အယိုးအစ်စ်ကိုတာမာလာစေပါဖြစ်ပါတယ်နော်ကျွန်တော်တို့ရဲ့ခူခါအားလူလည်းခူခါအားလူလည်းအာတာမာလာအောင်ပို့ဆောင်ပေးနေတဲ့ product ဒီစီကူလည်းဖြစ်ပါတယ်ဒီမောခေါ်တိချင်းမှာဆိုအရန်မှာပေါ့နော်သူဆိုင်ကိုအားကောလာပါဖြစ်ပါတယ်နော်ရောအားကောဆိုဖြစ်ပါတယ်ဒီမောခေါ်တိချင်းတို့မှာဆိုရင်သူ့ရဲ့အတားခုတစ်စင်းမှာဆိုရင်1500ဘတ်ရှိတယ်ဒါပေမဲ့ကျွန်တော်တို့ကအသေးဝေးပြီးတဲ့ခါမှာဆိုကျွန်တော်တို့ရရှိတဲ့ထားတဲ့ခုနဘတ်နဲ့ကျွန်တော်တို့လာပြီးတော့ဝယ်ယူစားသုံးခဲ့မယ်ဆိုရင်ကျွန်တော်တို့ကအထူးစင်းလို့နေတယ်တော်တယ်50ဘတ်ပဲကျွန်တော်တို့ဝယ်ယူရမှာဖြစ်တယ်ကျွန်တော်ပြန်ရောင်းမယ်ဆိုရင်အသေးဝေးစင်းလို့နဲ့အနေနဲ့ပေါ့နော်အာပေါ့နော်ကျွန်တော်ပြန်ရောင်းမယ်ဆိုရင်1500ဘတ်ဖြစ်တယ်ကျွန်တော်တို့ပြန်လည်ပြီးရောင်းချမှာဖြစ်ပါတယ်အဲ့ဒီခါမှာကျွန်တော်ဝယ်ယူတာ1050ဘတ်ကျွန်တော်ပြန်ရောင်းတာ1500ဆိုတော့ကျွန်တော်တို့အမြတ်ဝင်ရဘောရရတယ်450ဘတ်ရရှိမှာဖြစ်တယ်နော်ဒီမှာဘာလဲဒီဘုမာဆိုသူမှာဆိုပြူပြူဆိုတာရှိတယ်သူမပြည့်စည်တယ်မှာဆိုကွန်မြူနတီအပြည့်ထားပြီးသားပြည့်စည်တယ်မှာဆိုပြူပြူဆိုတာရှိတယ်ဒီမှာဘာလဲဒီဘုမာဆိုသူရဲ့ပြည်မှာဆိုလေနေ40ကပြူပြူဆိုတာရှိတယ်ကျွန်တော်တို့ကအမြတ်ဝင်လို့ကျွန်တော်ပြန်ကြည့်မယ်ဒီကတော့တလအပြည့်မှာဆိုဈေးရောက်ဝါဒနာပါတဲ့လူတွေပြောပေါ့နော်တလအပြည့်မှာသူတို့ဈေးရောက်ခဲ့မယ်ဆိုပေါ့နော်ဒီမှာဘာလဲဒီဘုတ်ဆက်ဘုမစ်ဆိုတော့ရောက်နိုင်ခဲ့မယ်ဆိုရင်ဒီဘူးမှာဆိုအမြတ်က450ဘာရမယ်30ဘူးဆိုတော့400တရားပါမစ်ဆိုလို့ရရှိမှာဖြစ်တယ်တော့တလားဒီမှာဒါကြောင့်မကတ်သေးဘူးနော်ခုနကတော့ကျွန်တော်တို့စီပါရွေးချယ်မှာတော့အနံပါတ်1ချက်ပါဒီကတော့ဈေးရပါဝါဒနာပါတဲ့သူတွေပေါ့နော်ဈေးရပါတဲ့သူတွေကြတော့ဒီလိုမျိုးဝယ်ယူစားသုံးပြီးတော့ပေါ့နော်ပြန်လည်ပြီးရောချတတ်တာနဲ့အမြတ်ဝင်ဝင်လည်းရမယ်ပြူပြူလည်းရမယ်ဆိုရင်မကောင်းဘူးလားခင်ဗျာတော့30ဘူးဆိုတော့ပြူပြူက1,250ပြူပြူဆိုတာရရှိမယ်အဲ့ဒီတော့မြန်မာမတော်မြန်မာ50နဲ့ပြည်ကိုကျွန်တော်တို့ကစီးပွားရေးကြီးစားမှာပြတယ်ထဲတဲ့ခါမှာဆိုရင်အရင်ကလည်းအဆင်ပြေပါတယ်ခင်ဗျာ။ဒါတော့ဈေးရဝတ္တနာပါတဲ့သူတွေအတွက်ဖြစ်ပါတယ်။ဒါကျွန်တော်မစ္စရိုမင်းစစ်ကြီးပါခင်ဗျာ။ဒီစီးပွားမှာဝင်လာတာနဲ့ဈေးရဝတ္တနာပါတာကိုပဲစီးပွားရေးကိုလို့ချင်လို့လာပြီးတော့လို့လင့်လာတာပေါ့နော်။စီးပွားရေးဟုတ်တယ်နော်ကျွန်တော်ပြောဦးမယ်။ကျွန်တော်လည်းကိုပဲစီးပွားလို့ချင်လို့ဝင်ရပြီးလုပ်ခဲ့တာဖြစ်တယ်နော်။ဒါဆိုရင်ဈေးရဝတ္တနာပါတဲ့သူတွေအတွက်တော့အရင်ကလည်းကောင်းသွားတယ်။ကျွန်တော်တို့လိုဈေးရဝတ္တနာမှာပါပေမဲ့လည်းတော့6ဝင်ဝင်လာပေါင်းများစွာရှိပါတယ်နော်။ဝင်ဝင်ချက်ကဒါတော့နံပါတ်1နေဖြစ်ပါတယ်။ဒါဆိုရင်ဒီနံပါတ်1ဝင်ရတော့ Miss Lloyd ဒီပုံမှန်တော့အားလုံးနားလည်ကြမယ်လို့လည်းကျွန်တော်ယူကြည့်ပါတယ်။နားလည်ကြတော့ခင်ဗျာနော်။ဟုတ်ပါပြီ။ Okay နားလည်ပြီဆိုရင်ကျွန်တော်တို့ကနောက်ထပ်ဝင်ဝင်တလားကျွန်တော်ကြောင်းမှာဖြစ်တယ်။အဲနံပါတ်1တော့6ဝင်ဝင်တလားမှာဆိုရင်နံပါတ်1ဝင်ဝင်ပေါ့နော်။ဒီနံပါတ်1ဝင်ဝင်မှာဆိုရင် Message ချစ်ခြင်းပဲဖြစ်ပါတယ်။ဒီ Message ချစ်ခြင်းမှာဆိုရင်ပေါ့နော်အခုမှနေနေပါတော့မစ္စတာဘာစစ်စစ်ဘောစီမမဝေရောက်ပြီးတော့နေလာတယ်လုတ်တယ်နေလာတဲ့ခါမှာဆိုကောင်းတယ်ဆိုပြီးတော့မစ္စတာကအပြင်မှာရှိတဲ့ထုတ်ပစ္စည်းကိုဝယ်ပြီးတော့မတော်တော့ဝယ်တယ်စစ်စစ်ဘောကိုမင်းမတော့ထုတ်တဲ့ထုတ်ပစ္စည်းကိုမစ္စတာကဝယ်ယူစားသွားလိုက်တာနဲ့မစ္စတာအနေနဲ့ပါတော့စီးရှယ်ယာဝင်စီးပွားရေးအကြီးစားဖြစ်သွားပြီဆိုရင်မစ္စတာကောင်းတယ်နဲ့မစ္စတာကောင်းမှလည်းမစ္စတာစီးပွားရေးချင်ပါလေတော့တော့ဒါဆိုရင်မစ္စတာကလည်းပါတော့ not the best way ရမှာချိရတဲ့တကယ်ကြီးတော့မစ္စတာတည်းမစ္စတာကောင်းတယ်အမေဆက်ခေါ်တဲ့ခါနဲ့သူကလည်းမျက်လာရင်းနဲ့ကောင်းတယ်ဆိုပြီးတော့သူကဝယ်ယူစားတဲ့စီးပွားရေးအခြေစားဖြစ်သွားပြီးအစကူတီအနေနဲ့ပေါ့နော်စီးပွားရေးအခြေစားဖြစ်သွားပြီးဆိုရင်ကွန်မြူနတီဘက်ရှာမစ်ဆူတို့ကို900ဂျီဝါပေါ့နော်ဂျီဝါ30ရာခိုင်နှုန်း900ဘတ်မစ်ဆူတို့ကိုပေးထားတာဖြစ်ပါခင်ဗျာပေါ့မစ်ဆက်တဲ့ခါမှာဆိုလည်းကိုတီးတဲ့သူကမစ်ဆက်စားမလို့နော်ကိုမတီးတဲ့ရက်သူလည်းအကုန်လုံးမစ်ဆက်လို့ရမှာတယ်ရပါတယ်ခင်ဗျာနော်အကတ်တောင်ရှိမစ်ဆက်လို့ရမှာဖြစ်ပါခင်ဗျာပေါ့အဲ့ကိုယ်ကိုမစ္စတာခေါ်တဲ့သူရောပေါ့နော် generation ဘာလို့ခေါ်ပါလဲနော်ကိုယ့်ရဲ့ဂျီဝမ်ပေါ့နော်မစ္စတာခေါ်လို့ရပါတယ်ဒါဆိုရင်ကိုယ့်ရဲ့ဂျီဝမ်ဟောအခါအမရှိမစ္စတာလို့ရမှာဖြစ်ပါတယ်အစီအရမစ္စတာလို့ရှိရပေါ့နော်အဲအစီအရမစ္စတာလို့ရှိရအကိုတော်ဘာရရှိမှာဖြစ်တယ်နော်ကွန်ပဏီပဲရှာဒီကိုယ့်ရဲ့မစ္စတာတကယ်ဈေးမှာသွားပြီးတော့ဖိတာအယူပြီးတော့ဆိုတော့ဖိတာလာနော်မဟုတ်ပါဘူးညနော်အဲအော်မဟုတ်ပါဘူးညနော်ကွန်မြူနတီရှာမစ်ဆူတို့ကိုမစ်ဆူတို့ချိတဲ့တကယ်ချက်ကိုဒီလိုမျိုးစီးပွားရေးအတွက်ခေါ်ရအောင်ပေါ့နော်ဒီလိုမျိုးအတွက်ခေါ်တော့အခွင့်အလမ်းကောင်းမှရှိနေတဲ့ဒီစစ်စစ်မောကွန်မြူ
ရောင်းတယ်ပြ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 င်းနေကြလို့ကွန်ပျူတာရှာပြဆိုလို့ကိုမဟုတ်ဘူးနေနဲ့ကိုရပါပြထားတာဖြစ်ပါတယ်ခင်ဗျာနော်ဒါတော့မစ်ဆိုတော့ကာလာမရှိမစ်ဆက်လို့ရပါတယ်ဒါဆိုရင်မစ်ဆိုတော့မစ်ဆက်ခေါ်တဲ့သူကဆော့ရည်လို့ကျွန်တော်နာမည်ပေးလိုက်မယ်အဲ့ဒီဆော့ရည်ကသူ့မှာဆိုရင်တကယ်ချင်းမရှိဘူးလားခင်ဗျာသူ့မှာဆိုရင်တကယ်ရှိမှာပဲသူ့ရဲ့တကယ်ချင်းမှလည်းပေါ့နော်အဲသူ့ရဲ့တကယ်ချင်းမှလည်းဆော့ရည်လည်းသူ့ရဲ့တကယ်ချင်းရှိမှာပဲဆော့ရည်လည်းသူ့တကယ်ချင်းပြပြီးတော့မစ်ဆက်ခေါ်မယ်မစ်ဆက်ခေါ်တဲ့ခါမှာဆိုသူ့ရဲ့တကယ်ချင်းကတော့ဝေယူစားတဲ့ SPT အခြေစားဖြစ်သွားခဲ့မယ်ဆိုရင်ကွန်မြူနတီရှာမိမိမစ်ဆိုတော့ကတော့တို့ဒီမှာအခြေထူးပါတော့တစ်ဆယ်ရာခလုံးကိုရပါနေတဲ့ကွန်မြူနတီရှာမစ်ဆိုတော့ကိုပြထားတာဖြစ်ပါတယ်ခင်ဗျာနော်အရှင်းမှလည်းကောင်းပါတယ်ဒီစစ်တမစီပိုင်းမှာဆိုရင်ကိုတိတာကိုမစ်ဆက်ခေါ်တဲ့သူပဲဒါမဲ့ကိုမစ်ဆက်ခေါ်တဲ့သူကဆော့ရီပေါ့ဆော့ရီပြန်ပြီးမစ်ဆက်ခေါ်တဲ့သူကကျွန်တော်တို့လေမသိပေမဲ့လည်းကတော့ကျွန်တော်တို့ကဘုံငွေရရှိမှဖြစ်ပါတယ်ခင်ဗျာဒီကဘာဘောမှာတော့ကျွန်တော်မြင့်ချီတာမစ်ဆိုတော့အားလို့ပေါ့နော်အမစ်ဆိုတော့တိတဲ့သူကများတာမသိတဲ့သူကများတာပေါ့နော်မတိရတော့များဒါပေမဲ့မတိရလို့ညားတဲ့ခါမှာဆိုရင်မတိဘဲနဲ့ဝင်ရမယ်ဆိုရင်မကောင်းဘူးလားခင်ဗျာအကျဉ်းမှလည်းကောင်းပါခင်ဗျာတော့ဆိုရင်ရမှာကျဲအဲကျွန်တော်ဥမာလည်းပြပြပြမယ်ဆိုတကယ်တော့ကမစ်ဆိုလို့တိုးချက်စားတဲ့ချိန်မှာမစ်ဆိုလို့ကနာပါတ်၁လောက်ဆိုရင်အခါမှာမစ်ဆိုလို့ကစူပါပွဲစားစီးပွားရေးတင်စားနဲ့ရွေးချယ်ရမယ်ဆိုရင် G1 မှာပေါ့နော် G1 မှာဆိုရင်30ရာခိုင်နှုန်းပဲရရှိမှာဖြစ်တယ် G2 မရရှိတော့ပါဘူးခင်ဗျာနော်ဘာလို့လဲဆိုတော့မစ်ဆိုလို့ကစီးပွားရေးတင်စားရွေးချယ်တဲ့အခါဖြစ်တော့ကြောင့်လို့ပေါ့နော်ဒါဆိုရင်မစ်ဆိုလို့ကစီးပွားရေးတင်စားနဲ့ရွေးချယ်ခဲ့မယ်ဆိုရင်ပေါ့နော်အကွန်မြူနီကေးဘယ်ရှာမျိုးဆိုတော့ G1 မှာဆိုရင်30ရာခိုင်လို့ G2 မှာဆိုရင်30ရာခိုင်လို့ပေးချတာဖြစ်ပါတယ်ညာနော်ဒါအရင်မှလည်းခေါ်တယ်နော်တစ်သက်မှမဟုတ်ချင်ပဲလို့ရှာ CY ဖြစ်တဲ့ကြောင့်မလို့ဒီလိုရံကြယ်လို့ပြစ်ပါတော့ရတတ်ခေါ်အပြစ်နဲ့မျိုးဆိုတော့လိုချင်လို့ရှိရင် CY ရဲ့အခြေစားနဲ့မျိုးချေပါလို့ကျွန်တော်လည်းတက်တိုးချေပါတယ်ညာနော်ဒါတော့မစ္စဆုချေပဲဖြစ်ပါတယ်ညာနော်ဒီမစ္စဆုချေမှာဆိုရင်တချို့သောသူကပြောတာပေါ့နော်မစ္စဆုတော့မတတ်ဘူးမစ္စဆုကအပြစ်မှဆိုစက်ကတကကြီးတယ်ကောင်းတယ်ကောင်းတယ်ကောင်းတဲ့ခါမှာမစ္စဆုကြီးတယ်ပေါ့နော်အကောက်တဲ့ခါမှာဆိုမစ္စတကယ်ကြားလို့ပြတ်တာပေးတာပဲဒါပေမဲ့ဆိုတော့ပြတ်တာပေးတဲ့ခါမှာဆိုမိမိမိသားရဲ့အနာပဲကြီးလာလားကြီးလာတယ်သူ့ပြဿနာရဒါပေမဲ့မိမိမိသားရဲ့ကျွန်တော်တို့ပြဿနာပေးတာမပြေဘူးနော်ဒီလိုပါပဲကျွန်တော်တို့စစ်စစ်မောစီမံမှာဝင်ရောက်ပြီးလို့ကလာပြီးတော့နေနိုင်တဲ့ခါမှာဆိုကောင်းတယ်ဆိုပြီးတော့ကိုယ်မစ္စတကယ်ကြားပြတယ်ပြတ်တာပေးတဲ့နဲ့ကွန်မြူနတီရှာကျွန်တော်တို့ပေါ့နော်မဟုတ်ဘူးအနေနဲ့ပေါ့နော် G1 30ရဲ့လို G2 30ရဲ့လို့ပေးထားတာဖြစ်ပါတယ်နော်ဒါတော့နံပါတ်၄မစ္စဆုခြေပဲဖြစ်ပါတယ်နဲ့ဒါဆိုရင်ကျွန်တော်တို့ကနံပါတ်၃ပေါ့နော်သွားမယ်ခင်ဗျာနော်ဒီနံပါတ်၃စစ်မောက်ကုမ္ပဏီရဲ့ပြည်တဲ့နံပါတ်၃ဝင်ငွေမှာဆိုရင်ပေါ့နော်ကျန်မိုးတိုးစုချင်းလို့ခေါ်ပါတယ်ခင်ဗျာနော်ဒီကျန်မိုးတိုးစုချင်းမှာနော်ကျန်သူတို့မွေးထုတ်နိုင်ခဲ့မယ်ဆိုရင်တထောက်ရှိရမှာကုမ္ပဏီပဲရှင်းလို့ဆိုလို့ပြထားတာဖြစ်တယ်မစ်ဆိုတော့ကကျန်မိုးတိုးဖိခင်မှာမစ်ဆိုတော့ကအယူဆိုးကျဲရေလို့ဖြစ်ရမှာဖြစ်တယ်မစ်ဆိုတော့ကကျန်မဖြစ်ဘူးမစ်ဆိုတော့ဒီမစ်ဆိုတော့မစ်ဆက်ခေါ်တဲ့သူကိုကျန်ဖြစ်လို့ရှိရင်မစ်ဆိုတော့ရရှိမှာမဟုတ်ပါဘူးဒါဒီလိုဆိုရင်မစ်ဆိုတော့ကျန်မိုးတိုးစုချင်းကိုလို့ရှိတယ်ကျေဝွင့်ဝွင့်ထုတ်စီလို့ဝွင့်ထုတ်စီချီလာဆိုရင်တော့မစ်ဆိုကအယူဆိုကျေပြောစူးစမ်းမှာဖြစ်တယ်နော်မစ်ဆိုကကျေဝွင့်လူမျိုးကြီးဆိုရင်လည်းဆိုတော့မစ်ဆိုတော့စစ်စစ်မောစီပိုင်းမှာဆိုရင်ဗန်ဒီနာပဲဖြစ်တယ်ဗန်ဒီနာဖြစ်တဲ့ခါမှာဆိုရင်မစ်ဆိုတော့ရက်ချက်တဲ့ငွေကြီးဆိုတာနေရောက်မရှိဘူးလားခင်ဗျာရက်ချက်တဲ့ငွေကြီးရှိမှာပဲတော့လူပြားတော့လူဆိုတော့တော့ငွေကြီးရှိမှာပဲကိုကြီးတဲ့ငွေကြီးတော့ဘယ်မှာတော့ညာမှာတော့ဘဝမစ်ဆက်ခေါ်လိုက်မယ်နော်သူလည်းညာမယ်ကတော့စောရေးစောပြီးလို့ကျွန်တော်တို့ခေါ်လိုက်မယ်အဲ့ဒီဆိုရင်ဆိုပြရတယ်သူတို့ကလည်းအခွင့်အမ်းမြင်တော့ဒီလူခံမှဘယ်မှာကျွန်တော်ခေါ်ပြီးတော့ခေါ်ဆိုရှင်းပြတဲ့အခါမှာဆိုသူတို့လည်းနားနဲ့နားနဲ့သဘောပေါက်တာအခါမှာဆိုသူတို့ကစီးပွားရေးရှာဝင်ကြီးစားနေတဲ့ဘူရောက်ပြီးလုပ်ခဲ့နေဆိုရင်အဲမိမိကတော့ကျက်ဖြစ်သွားပါပြီခင်ဗျာနော်မိမိကကျက်ဖြစ်သွားတော့ပြီမိမိကျက်ဖြစ်ခဲ့တာမိမိတို့ဘယ်ပါရလဲဆိုတော့ဒီဆိုရင်မှာဆိုရင်ကွန်မြူနတီရှာပစ်ဆိုတော့ကို900ဘတ်ပေးတယ်ဆိုပြီးမှာဆိုရင်ကွန်မြူနတီရှာပစ်ဆိုတော့ကို900ဘတ်ပေးတယ်အတူဆိုတော့မစ်ဆိုကထောက်ရှိရပါရရှိမှာဖြစ်တယ်အဲ့ဒါဘယ်အနေဖြစ်လာလဲဆိုတော့မစ်နံပါတ်1ဝင်ဝင်ဖြစ်တယ်မစ္စဆုချင်းမှာဆိုရင်မစ္စလို့ပေးထားတာဖြစ်တယ်အဲဒါတော့မစ္စလို့ချက်ဖြစ်သွားပြီမစ္စလို့ချက်ဖြစ်ခဲ့တာနဲ့မစ္စလို့ကချက်ဝင်ထုတ်လို့ရပါတယ်ခင်ဗျာနော်ဆော့ရီကလည်းသူကလည်းဝင်ဝင်ထွက်ရှိရမှာလို့ချင်းမှာပဲနော်ထွက်ရှိရမှာမကတော့အသေးနဲ့သားနဲ့သူတို့လို့ချင်းမှာပဲသူလို့ချင်းတဲ့ခါမှာပရမတ်ကလာဖြစ်ချက်ဘူးဒီဆော့ရီဆိုတဲ့ခါမှာဆိုရင်သူကမစ္စလို့ပြန်ပြီးပေးမှာပဲနော်အတငယ်ချင်းပေါ့နော်ငါဒီလိုမျိုးထွက်ရှိရငါနဲ့လိုမျိုးထွက်ရှိရမှာရငါပါတယ်ငါလိုမျိုးလို့ရမှာလေမင်းတဲ့ခါမှာဆိုရင်မစ္စလို့ပြန်ပြီးပေးမှာပဲနေမှာဆိုတဲ့ချင်းတော့မရှိဘူးလားလို့မင်းတဲ့ဒါကြာနေပေါ့နော်သူမှဆိုတဲ့ငွေကြေးများရှိလို့ရှိရင်ဘယ်မှာပြောညာမှာပြောမစ်ဆက်ခေါ်တဲ့ခါမှာဆိုရင်ကိုကလည်းပေါ့နော်နောက်ပြီးတော့ရှင်းပြပြည့်တယ်ပြောပြပြည့်တဲ့ခါမှာဆိုရင်စောရင်မစ်ဆက်ခေါ်တဲ့အဲတငယ်ချင်းမှာဆိုရင် A1 နဲ့ A2 လို့ကျွန်တော်တို့တွေနာမည်ပေးတယ် A1 နဲ့ A2 ကလည်းလာပြီးတော့လင်းလာတဲ့ဒီ system of supply မှာခံမှတ်တော့ပါဘူးနော်နောက်ပြီးတော့လင်းလာတဲ့ခါမှာဆိုရင်သူက system ရဲ့အားပါချက်သူတို့ပြည့်ပြီးတဲ့ခါမှာဆိုရင် CY ရဲ့ခြေစားနဲ့ရှင်းရဝင်ပြီးလောက်ကဲခဲ့မယ်ဆိုရင်စောရင်ကလည်းထွက်ရှိရမှာမရဘူးလားခင်ဗျာရတယ်နော်ကျက်ဖြစ်သွားပြီးထွက်ရှိရပါကြပြီဆိုရင်ကျက်ဖြစ်တဲ့ကောင်နဲ့ကွန်မြူနတီပဲရှာကြည့်လာတယ်ခင်ဗျာနော်
Mesiru, Mesa Coralatu, when we are Puni Pena, Kerapajam, Jabi or Puni Pena, Pirapajam, Lokum, Peshamisuru, Chamuto Sujin in there, Toshi Aha, Misuru, Pitana Piparina. No, the Shaman Lakorano, Comesa Coratu, when we are Puni Pena and Guane, but Chamuto Sujin, Jabi or Yashin is with a Kamulania. No, the Shaman Lakoran, Jamas, Yamaja. A few months ago, no business in the Nikaja Abe, Yamu Mia, Yena, Kora, Kayarabo. แล้วแม้ขณะนี้ก็เป็นเนาะแล้วแม้ซึ่งตัวสิบ่าจรรย์ดูดิอุนิเปรน่ะเนี่ยจรรย์ก็จะมุทุเนี่ยสิมาพี่เนาะอืมสิมาแล้วก็เนาะแล้วคุณน่ะรู้บ่เนาะดาเนี่ยเนาะกว่าเนาะตะเกลอจรรย์ก็ซีบ่าเยซตาเนี่ยเนาะสตาร์เอสพุติสตาร์เนี่ยที่แก่มาสุยจรรย์ก็จะมุทุเนี่ยแก่มาสุยบ่ท่อท่อชื่ออะไรอย่างนี้ตะเกลอจรรย์ก็สุบ่าว่าสตาร์เนี่ย นี่แค่แม้สวยคงจะยังไม่สรุปโหเนี่ยพันธุ์ในปีท่านพี่เนาะอันนี้จะต้องทีมบนว่าเนี่ยดีเฉพาะสุดๆแต่วิธีการสรุปเนี่ยที่เกี่ยวกับยาโน้มเนี่ยมันก็เชื่อชื่อซีบายเอจีซาเนี่ยยุ่งเฉยๆก้าวสู่อะไรกันเนาะทุกท่านมาได้จีบเอจีซาเนาะดาที่แม้เฉพาะสอบดีนะที่เราเนี่ยมาเนี่ยตัวเราเรียนรู้เนี่ยแบบนี้เป็นได้ก่อนเนาะเป็นมาเดียวสอบดีนะเป็นมาเดียวยามาเดียวเป็นเส้นของเราเชื่อสอบดีอะไรที่เราต้องทำอะไรบางอาชีพที่เราต้องทำได้เนาะอัน
အဲသူတို့ sorry မစက်ဘာလို့ပြရလဲစီးပွားရေးအခြေစားလဲရှာပါလေစောင့်ပြရလဲသစ္စာရတဲ့ခါမှာဆိုကုန်ပြီလေရှမ်းပဲဆိုတော့ကိုအဲကျွန်တော်စုချင်နေတဲ့စုချင်တဲ့ good ထရှိရပါမယ်ဆိုတော့ပေးထားတာဖြစ်ပါတယ်နော်ကျွန်တော်စုချင်ဖြစ်ပါတယ်โอเคถ้าถ้าเราเจมุสุจิโลไว้ขอว่าเลยนะเนาะดิซิซิมอลคอมพานีเนี่ยคอมพานีมาซื้อป่ะเนาะวงเงิน6ล้านได้มาป่ะเนาะวงเงินนับที่วงเงินนับนี่วงเงินนับ2มาซื้อไอ้ที่เขาวงเงินไปขอว่าเลยนะเนาะดิกระเป๋าซื้อแล้วมีโกมันก็อารมณ์มาซื้อเพชรเข้าวงเงินโลจิโลดิซิซิมอลซื้อมาวีลาเลือกเกล่าถูกป่ะล่ะครับเนาะถูกป่ะเนาะจนแล้วก็มาเพชรเข้าวงเงินโลจิโลวีลาเลือกเกล่าขึ้นเพชรเข้าโลจิได้มีโกมันก็อารมณ์ป่ะเนาะซิซิมอลคอมพานีมาซื้อလေနာမလေးဘုံငွေနဲ့နာမငါဘုံငွေနာမချောင်းဘုံငွေလားဒါဖက်စစ်ကဘုံလိုခေါ်ပါတယ်ခင်ဗျာနော်ဒီနာမလေးဘုံလေးဘုံမှာဆိုရင်အသေးပတ်စုချင်းလိုပဲခေါ်ပါတယ်ခင်ဗျာနော်အဖက်စီးနဲ့ရတာလည်းဘုံငွေတစ်ခုပဲဖြစ်ပါတယ်ဒီအသေးပတ်စုချင်းဘုံကစရလိုချင်လို့ရှိရင်နာမနှစ်ဘုံငွေနဲ့နာမသုံးဘုံငွေကိုပြညာလို့ဆောင်ပါခင်ဗျာနော်အဲ့ဒီနာမနှစ်ဘုံငွေနာမသုံးဘုံငွေစရပြညာလို့ဆောင်နိုင်ခဲ့မှာဆိုရင်ဒီနာမလေးဘုံငွေကျတော့အော်တိုမက်တစ်ပေါ့နော်ပြစရရရှိမှာဖြစ်တယ်နော်ဒီနာမလေးဘုံမှာဆိုရင်ဘယ်လိုမျိုးပက်စာပေးတာလဲဆိုတော့ပေါ့နော်အဲစစမောစီပါမှာဆိုရင်ဘယ်နည်းနလားပဲဖြစ်ပါတယ်ခင်ဗျာနော်ဘယ်ဘယ်တလားနဲ့ညာလားပဲဖြစ်ပါတယ်เนาะကိုယ်ဝင်လာတဲ့ခါမှာဆိုရင်ကိုယ်မှာကိုယ်မှာဆိုရင်အရှက်ချရတဲ့ငွေကြေးတယောက်ရှိမှာပဲเนาะဘယ်နည်းရောညာရောမဆက်ခေါ်လဲနေဆိုရင်သူတို့လည်းဘယ်မှာကြောက်ညာမှာကြောက်ဖြစ်နေမဆက်ခေါ်တဲ့ခါမှာဆိုရင်တချို့မှာဆိုလူကြီးတွေညာပြတာမှာပဲလူကြီးတွေညာပြတဲ့ခါမှာဆိုရင်ကိုယ်ပြင်ပြရှာကြည့်တယ်เนาะနည်းတဲ့ကချမှာဆိုရင်ပြီက600ပြီညာတဲ့ကချမှာဆိုရင်ပြီက950ပြီတက်ကချက်ပဲဆိုရင်ကုမ္ပဏီကမစ်ဆူတို့ကိုဟောတော့ဆိုင်ကတည်းကဆိုပြီးတော့ပေါ့နော်ပက်စာပေးပါပြီခင်ဗျာတကယ်လို့မစ်ဆိုတော့ကစီပါရေးအသေးစားစူပါဝါဆာဖြစ်တဲ့မစ်ဆိုတော့ပေါ့နော်စီပါရေးအသေးစားနဲ့စီပါရေးအသေးစားစီပါရေးအသေးစားနေတဲ့ပေါ့နော်မစ်ဆိုတော့ကရှင်းရအောင်ပြီးတော့ကြံ့တယ်ဆိုရင်ဒီလိုမျိုးဆိုင်ကတည်းကပေါ့နော်ဆိုလက်တန်းနဲ့ကွန်ပယ်ရှင်မစ်ဆိုတော့ကိုစီပါရေးလို့လည်းဆိုတော့ပေါ့နော်600ပါတယ်မစ်ဆိုတော့ကိုပေးထားတာဖြစ်ပါတယ်ခင်ဗျာတကယ်လို့မစ်ဆိုတော့ကပေါ့နော်စီပါရေးကြီးစားနဲ့ရှာဝင်ပြီးပြီးတော့ကြံ့တယ်ဆိုရင်ကွန်မြူနီပယ်ရှင်မစ်ဆိုတော့ကိုဒီလိုဆက်ကတဆိုပါတော့ဆိုခဲ့တဲ့ကနေပဲဆိုတော့ကို990ပါပေးထားတာဖြစ်ပါတယ်ခင်ဗျာနော်စီဝေးရဲ့အင်စားလို့လည်းဆိုနဲ့စီဝေးရဲ့အခြေစားလို့လည်းဆိုနဲ့သူတို့ညောပါဆိုရင်ဘလော့ချ်ပွားချမ်းမှုရှိတယ်ဘုံဝင်ပါဆိုရင်နော်190ပါလည်းပွားချမ်းမှုရှိမှာဖြစ်ပါတယ်ဒါပေမဲ့တစ်ချိန်ပဲဆိုရင်ကျွန်တော်ကစီဝေးရဲ့အင်စားလို့ရွေးချယ်မှာပေါ့ခေါ့နော်ဒါပေမဲ့တစ်ချိန်မှာကားပါဘူးခင်ဗျာနော်ဆက်စပ်ပေါ်စီကွန်မြူနီပယ်ရှင်မှာဆိုကျွန်တော်တို့ကိုအများဆုံးပေါ့နော်ပေးနေတော့အခြေအနေမှာဆိုရင်အထောက်ချွတ်ရအခြေကြီးပေးထားဖြစ်ပါတယ်ခင်ဗျာနော်ဟုတ်ရှာမကျဲဆိုတော့ဒီစီပိုင်းမှာပေါ့နော်ဒါဆိုရင်ကျွန်တော်တို့တွေ့ချင်းနေစီပိုင်းရဲ့အသေးစားမှုတဲ့ဒီမှာဆိုရင်အထောက်ချွတ်ရအပြတ်ချွတ်နဲ့ကျွန်တော်တို့ညှက်မယ်ဆိုရင်တလားပြေးမှာဆိုရင်ကိုယ်သေးနဲ့ချုပ်တော့ပါရရှိမှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ကစီပိုင်းရဲ့အခြေစားနဲ့ရှာဝင်ပြီးလုပ်ကြခဲ့မယ်ဆိုရင်အထောက်ချွတ်ရအပြတ်ခုညာနဲ့နဲ့ဆက်နဲ့ကျွန်တော်တို့ညှက်မယ်ဆိုရင်တလားပြေးမှာကျွန်တော်တို့အရဝင်ဝင်မှာဆိုရင်တသားတသိမားတော့မထော်ပါရရှိမှာဖြစ်ပါတယ်ခင်ဗျာနော်နော်မင်းတို့ကျွန်တော်မင်းတို့ခြေပါခင်ဗျာဒီစစ်စစ်မောစီဝတ်ပါဝေးလာဖြစ်ဆိုရင်တင်္ဂနာနဲ့လုံချီတာလားတင်္ဂနာနဲ့လုံချီတာလားခင်ဗျာတင်္ဂနာလုံချီတယ်ကျွန်တော်လက်ပါပဲတင်္ဂနာလုံချီလို့စစ်စစ်မောစီဝတ်ကဘုရားရေလို့ကြေခဲ့တာဖြစ်တယ်ဒီလိုလက်တင်္ဂနာနဲ့တင်္ဂနာချဖို့ဒီဘယ်နည်းနဲ့လုပ်ရမလဲခင်ဗျာနော်စစ်စစ်မောစီဝတ်ပါဆိုရင်ပြေသာတိတာ၃နှစ်မှ၅နှစ်ပဲကျွန်တော်လုပ်ကြရမှာဖြစ်တယ်၃နှစ်
งานตัวนี้มาการเดินรถเก็บเรียนเนี่ยดูแย่ยากนะพี่ป่าเลยดูแย่กว่าเราที่พัสดีเขาหนูยากชิมาพี่ป่าเลยนะเนาะแล้วสุดไม่สุดหรอกเจ้าจ้ามาเลยจีรอกพอเนาะจีรอกวุ้นวุ้นยากยากได้ขามาสุดก็เวียนยากจีรอกพอเนาะแต่ยากจีรอกที่สิ่งเวียนยากจีรอกพอเนาะชุดตอนนั้นที่เจ้าจ่ายที่เมียเจ้าไปไอ้ที่ขามาสุดต้องเช่าที่เช่ามาแล้วก็ต้องเช่าที่เดินตลาดมาสุดยากนะแต่ถึงวิจารณ์ที่มาสุดจะถอดบ้านได้ไหมอันนี้เราจะรู้ว่าอินสตาโตเนี่ยจะรู้ว่าเรียกชื่ออะไรนะตัวตามตัวเต็มมาแล้วถูกปะยาชิมาพี่เด็กเนาะตอนนี้เราพูดยาชิมาบ้างเนาะดีเราเดี๋ยวมาสุดตอนนี้เนี่ยงานเนี่ยช่วยสร้างดีเราเกิดได้ขามาสุดจะเกิดความช่างจ้าช่วยเราดูอ่ะติดจ้าบุ๋นเนาะแต่เกิดจ้าเนี่ยไม่สุดเราเสียใจไหมเนี่ยเนี่ยเป็นเบ็ดนี่นะเราพี่เด็กซึ่งมอสีไว้มาสุดเบ็ดอะไรเนี่ยเนี่ยเป็นยาตลาดบ้างเนาะแล้วสุดเบ็ดมาพี่เด็กบ้างเนาะกูอีบ่อ่ะกูยังน้าก็มาสุดว่าไม่เสียขอเนี่ยกูยังจะไม่เสียขอตัวไม่เสียกูไม่เสียเนี่ยไปทำอาชีพว่าตอนนี้เปิดตัวไหมเนาะตอนนี้เนี่ยตอนนี้เปิดตัวไหมตอนนี้เปิดตัวได้ทำอาชีพโอ้โหสมัยเช่นมาผู้อันนี้เนี่ยลีดาจีมันก็สอดชีพอทายมวยก็ชีพแต่ละมาสูงนะที่บ้านจะชิคาร์เรียก็สอดชีพอเดียวไม่สูงมันเพื่อนเนี่ยผู้นำเนี่ยเพื่อนเนี่ยมาเลยจนเราเจ๊ชูซาร์เรตุเดียวก็ใช่มั้ยยังที่ชีพไอ้ที่ทำอาชีพลีดาจีก็สอดจับกูทายมวยก็ชีพได้ก็สอดจับกูมาสูงตู้ทายมวยก็ว่าแต่ตู้ยาพีมาสูงแต่ตั้งชีพตู้ยาพีกูยิงกันไม่สูงสิมาอารมณ์แต่ละพี่ป่าเลยเนาะดีรู้เลยยาชิระเต็มอะไรดีรู้เลยยาชิระอารมณ์ยาชิระแต่แม่ดีรู้เลยบ้ามันรู้ชีรู้บ้ามีอารมณ์เนาะไม่สูงงานเนี่ยงานเสร็จดีวัยรุ่นที่ได้ทำงานเนาะไม่สูงงานกุศลจงกุศลจิตพอยพี่ป่าไม่สูงสิมาอารมณ์แต่ละพี่เนาะแล้วสุดเอ๋อผมไม่ช้ามาพี่เด็กอย่าพูดพี่เด็กสอนพี่บอกสอนพี่ไม่ช้ามาสุดจนรู้เลยช้าแม่ดูเลยใจไม่เสียความแม่สักเดือนใจไม่เสียความแม่ยังไม่ช้ามาสุดจนรู้ก็อาบเนาะอันนี้เนี่ยจนรู้ลุกเนาะยังไม่ช้ามายังไม่ช้ามาจนรู้ลุกยืนลุกยืนเนี่ยบอกเราโอ้โหสมัยคุณเลชิเอาเงินไปบอกเราเนี่ยมาพิจารณาเลี้ยงอาจารย์เนี่ยแม่จะมุ่งอยากชิริจารีกูไม่จะอุดมอยู่บอกที่เอาบอกเนาะโอ้โหสมัยชิเกะเนาะกูไม่จะอุดมอยู่บอกเนาะไอ้กูไม่จะอุดมอยากพิมาสุดตั้งนัดทำงานเลชิดีแล้วเนี่ยกูไม่จะอุดมมาสุดแต่ละมาสุดแต่ตอนนี้งานที่บ้านมาจ้าตุยมึงเองตอนนั้นงานที่ว่ายาวหมดเลยตุยพี่มาส่วนงานที่มีชีวิตแบบนี้เนาะงานที่ชีวิตแบบนี้ตุยพี่มาเรียนไม่สุดสิมาอารมณ์เต็มระดับที่เด็กเนาะไม่สุดเลยเสียชีวิตกูไม่เจ้าวันนี้กูสอนชีพไม่สุดตัวพี่เราพี่ที่เนี่ยเนาะกูไม่เจ้าวันนี้กูสอนชีพไม่รู้ว่ามึงเองงานที่ยาชีลาดีเนาะมึงเองงานที่ยาชีลาดีพี่เราสุดรู้ที่มาเราไม่ชอบผู้ตัวเนี่ยสามาส่วนเองตอนจบก็เป็นยามาเนาะสุดก็สิมาเราพยายามที่จะแก้หน้าส่วนเองกูสอนชีพมาส่วนนะที่บายาชิกาเนี่ยทางมูลนี่เนี่ยบอกว่าคนที่กูไม่จบมาสุดแต่ละมาสุดแต่ละมาสุดเสียตามาจบยาชิมาพี่เนาะแต่ชิได้ข่าวมาสุดดูว่าเนี่ยดีใจมากโอ้พี่เราจะรู้สึกเราโจ้ซ่ามาเลยดูว่าโจ้ซ่าเนี่ยปีว่าไม่สุดสิมาอารมณ์เต็มอะไรพี่เนี่ยไอ้ที่ข่าวมาไม่สุดเอ็นเนี่ยวุ้นแบบไหนอ่ะวุ้นแบบไหนไม่สุดน่าเกลียดเลยวุ้นยาชิมาพี่เนี่ยไอ้ที่ข่าวมาสุดไม่สุดก็เนี่ยงานเสร็จปีวัยสาวเนี่ยเนี่ยไม่สุดยาชิทายาชิยาเป็นปีวัยเป็นสายอารมณ์ยาชิมาพี่เนี่ยเราจะพูดก่อนนะว่าไม่สรุปเลยน้าลุยยาดีอันนี้เราคุณมือเลยอันมือนี่เนี่ยนั่นสิครับเป็นลุยยามาที่ป่าเลยนะครับดีนะครับเนี่ยคุณมือเต็มไปสุดเช่นมาสุดคนเนาะเป็นสิครับคุณมือเลยพอเลยอันนี้ครับมาสุดจนเราไม่สรุปเป็นเช่นอะไรพวกเราเนาะดีเช่นอะไรครับมาสุดสีไปลงน้าชีรีเสียงโอเล่เป็นเลยอ่ะอารมณ์เช่นจานที่เนี่ยตัวเช่นดีเช่นบ่เสียงโอเล่ก็ว่าเนาะตัวเราอันมือนี่นั่นสิครับเป็นลุยยาตัวตาเลยดูวิดีโอไม่ใช่ผู้ดีสุดสุดว่าสีไปมาไม่ตัวเด็กโจ้ซาเลยนะเนี่ยตัวยายเนี่ยมึงก็ตอบพี่ตัวตอบพี่ตัวตอบพี่เลี้ยงตัวพี่มาตาลพี่ตัวเนี่ยมึงเนี่ยเป็ดชิดได้ดีเนี่ยนามเนี่ยเท่าไหร่เนี่ยไอ้ที่ดูดีอ่ะอารมณ์ยาชิมาพี่เด็กเนาะใช่ไหมมาแล้วก็เลยดาวน์ดาวน์เนี่ยเป็นเพื่อสุจิโร่แบบพอวันเนี่ยเนาะดาวน์ส่วนสุดท้ายของมึงนี่พี่เด็กดาวน์ก็พอเนาะพี่เด็กดาวน์ก็มึงพี่เด็กมันก็ส่วนสุจิโร่จะรู้ด้วยตอนเรื่องนี้น่าจีเนี่ยเนี่ยนับบ้านเราไปที่เนี่ยซึ่งเราคงดีกว่าเนาะนับบ้านเราคงดีมาสุดีกว่าเนาะก็ต้องสุจิเวทที่ป่าเนี่ยเนาะดีก็ต้องสุจิมาสุดีไม่สุดหรอกงาเสียอย่างเงี้ยเนาะที่ไปทางอธิบายเนี่ยเนาะอุมาเนี่ยบอกเนาะไม่สุดหรอกก็ต้องไม่ชอบแค่มาสุดีจีวันยามาสุดีเนี่ยเสียอย่างเงี้ยยาชิมาพี่เด็กจีทุนยามาสุดีเนี่ยเสียอย่างเงี้ยยาชิมาพี่เด็กจีตรีนยามาสุดีเนี่ยเสียอย่างเงี้ยยาชิมาพี่ป่าเนี่ยเนาะดาวน์งาเสียอย่างยาชิมาพี่เด็กถ้าเกิดว่าไม่สุดหรอกก็ต้องไม่ชอบไปกินมาไม่สุดหรอกสาบยาไม่เอาเนี่ยเดี๋ยวแม่นี่นานเดี๋ยวมันก็ต้องยังอีกเดี๋ยวพี่ว่าเอาละนานไม่สุดหรอกลดสวามาพี่เด็กธรรมะตอนนี้ไม่สุดหรอกก็ต้องจะที่มุทุนเนี่ยมาเลยเนาะอันนี้ก็มาสุดปุตุระลามาลาบิโลเลนลาเตียนพี่เด็กก็จะไม่สุดเลยแต่ไงจุดจะที่กุญปีก็ไม่เสร็จพี่เด็กก็มาสุดโลกกุญยากุญปีแต่สุดเองไม่สุดไม่เสร็จก็ได้ตัวเราจีวะก็เนาะยี่มานี่นะจีวะไม่สุดตาบ่เนาะจีวะไม่สุดจีวะมาสุดเราโจซาเนี่ยโจซาเนี่ยผมนับบ้านเดียวกันมาสุดแต่ละมาตุ้ยมาอยากชิเกมทะเลปะอุ้งมาเนี่ยบ่เนาะแต่ละมาตุ้ย
ဒီဘက်ကရှိခဲ့မှာဆိုဒီကွန်မြူနီကရှာမယ်ဆိုလို့ကို20ရာခိုင်နှုန်းနေတဲ့ကွန်မြူနီကရှာမယ်ဆိုလို့ကို20ပါပေးထားတာဖြစ်ပါတယ်ညာတကယ်လို့မဆိုတော့ဂျီဝါကလည်းမတော့တလားမှာဒီဘက်ကရှိခဲ့ပြီဆိုရင်သူ့မှာဆိုရင်ရက်ရီတိုင်းမဆက်ခေါ်တဲ့ဒီအတောင်ရှိဘူးလားညာရှိတယ်နော်သူပြရင်မဆက်ခေါ်တဲ့ဒူးဆိုရင်ဒါမျိုးဆိုတဲ့ဂျီ2ပဲဖြစ်ပါတယ်မစ္စလာဂျီ2ကလည်းကျိုးစားနေလို့ဆိုနေတဲ့ခါမှာဆိုတလားမှာဆိုရင်တသိမ့်ပါရရှိခဲ့မယ်ဆိုရင်ကွန်မြူနီကရှာမယ်ဆိုလို့ကိုတော့ဆုကျေးနေတဲ့20ရာခိုင်နှုန်းမဆိုလို့ကို20ပါဂျီပေးထားတာဖြစ်ပါတယ်ညာအပြင်းတစ်ခါကြောက်လို့ရှိရပါတော့မစ္စလာဂျီ2မစ္စလာဂျီ2ဂျီ2လည်းကျိုးစားတယ်တလားမှာတတိယပြီဆိုရင်ကိုလည်းသူ့ငွေကြေးရှိမှာပဲနော်သူမြင့်ဆက်ပါတဲ့ငွေကြေးပါဆိုရင်ဒါတော့မစ္စလာဂျီ3ရဖြစ်ပါတယ်ညာနော်မစ္စလာဂျီ3ပါဆိုရင်ကျိုးစားခဲ့လို့ပါတော့တလားမှာဆိုရင်တသိမ့်ပါရရှိခဲ့မှာဆိုရင်ကိုမြင့်ဆက်ရှာမစ္စလာကိုကောင်းသောဆုကျေးနေတဲ့တရတစ်ဆယ်ရာခိုင်နှုန်းပေးပြီးတော့တော်တော်ပါအထိမစ္စလာကိုပေးထားတာဖြစ်ပါတယ်ညာနော်ဒါတော့ကောင်းသောဆုကျေးပဲဖြစ်ပါတယ်ညာနော်ဒီကောင်းသောဆုကျေးမှာဆိုရင်မစ္စလာဒီလူတွေမစ္စလာစဉ်းစားကြည့်ပါမစ္စလာမစ္စခေါ်ခါကတယောက်ပဲပါမစ္စလာငွေကြေးတော့ကကြီးမှတယောက်တည်းရှိတာမကပါဘူးကအများကြီးပဲရှိတယ်အဲ့ဒီမစ္စလာငွေကြေးကိုပြတယ်ဒီမစ္စခေါ်ခါကအယောက်30ပြည့်အယောက်30ပြည့်တယောက်မှဆိုရင်တော်ပါတော့ပါရရှိခဲ့လို့ဆိုတာမကောင်းဘူးလားမင်းတော့ဒါတော့တချို့သောသူကအဲ့လိုမျိုးဘာနဲ့ကြားတယ်ဘောပေါ်ကြားတယ်တချို့သောသူကနားမလဲကြားဘူး20ရာခိုင်ဆိုတော့တသိပါရမှကုမ္ပဏီပြရှာပေးရတာမဟုတ်ပါဘူးတော့ဒီကတော့မစ္စလာဂျီဝါကမစ္စလာသားပေါ့နော်အဲတထောင်ပါရလို့ရှိရင်မစ္စလာကနေရာပါရရှိမှဖြစ်တယ်တော့ဂျီကြက်ကလုံးနဲ့ကွာမှာကွာတော့နော်အရင်ကလည်းကွာတယ်နော်ဒါတော့တော့ဒီကတော့မစ္စလူကဒီလိုမျိုးကတော့ခေါင်းဆုံးကြီးရံလို့ပြေလို့ကြီးရကြလို့ရှိပါတော့မစ္စလူအစ်စ်နေတဲ့တက်ရမှာဖြစ်တယ်ပါတော့ဒီကတော့မစ္စလူကဘလောက်မှရမယ်ဆိုရင်ဂျီဝါမှာဆို19ရတယ်နော်စေဘာမှာဆိုဂျီဝါနဲ့ဆက်ရတယ်လို့ပေါ့နော်ရံလို့ပြေကိုလို့ကြီးလို့ရှိတော့ဒီလိုမျိုးခေါင်းဆုံးကြီးခေါင်းဆုံးကြီးရံလို့ပြေ90ရမယ်လို့လို့ကြီးလို့ရှိတော့ပလဲဆိုတဲ့ရံလို့မစ္စလူရရှိခဲ့မယ်ဆိုရင်ရံလို့ပြေမစ္စလူရရှိမှာဖြစ်တယ်နော်ဂျီဝါအဆုံး20ရကလို့ဂျီ2မှာ20ရလို့ဂျီ3မှာဆို20ရကလို့ရရှိမှာဖြစ်တယ်နော်ဒါတော့ God's Duty ပဲဖြစ်ပါတယ်နော်လူတဲလို့လို့ရတဲ့ God's Duty ဖြစ်ပါတယ်နော်ကျွန်တော်ဆိုဒီ God's Duty မှာဆိုရံအကျက်တယ်နော်အဲဒါတော့ God's Duty ပဲဖြစ်ပါတယ်နော်ဒါဆိုရင်ကျွန်တော်တို့ကဘတ်တက်ဘုရားဖြစ်တဲ့God's Duty ပဲဖြစ်ပါတယ်နော်ဒီ God's Duty မှာဆိုရင်ပေါ့နော်မစ္စလာတို့စားခဲ့တယ်ပေါ့နော်လက်ညီနဲ့မစ္စလာရမယ်မစ္စလာစုကြည်လည်းရမယ်ကျွန်တော်တို့စုကြည်လည်းရမယ်ပေါ့နော်အသေးပါစုကြည်လည်းရမယ်ဂုတ်ပြီးဂုတ်စုကြည်လည်းရတဲ့အခါမှာဆိုရင်ဘုရင်ရစွာရှိပြီဒါပေမဲ့မစ္စလာတို့စားပေါ့နော်မတ်တက်တာမှာဆိုဂုတ်ပြီးစုကြည်ပေါ့မစ္စလာတို့စားတဲ့အခါမှာဆိုမစ္စလာဒိုင်းမိုးဆိုရတဲ့ဂုတ်မစ္စလာရရှိပဲဆက်ထားခဲ့မယ်ဆိုရင်ကုမ္ပဏီကပေါ့နော်မစ္စလာစနစ်ကြီးကြီးပေါ်မှာဖြစ်တဲ့ခုနှစ်ငါးရှစ်မှာဒီစစ်ဆက်ခွဲမှာပေါ့နော်ခုနှစ်ငါးရှစ်မှာစုကြည်ပြေးတဲ့ပေါ်တဲ့ဘက်မှာဆိုရင်မစ္စလာကိုဒိုင်းမိုးတယောက်အနေနဲ့တသိပါကုမ္ပဏီပြရှာမစ္စလာစုကြည်ပြေးတာဖြစ်ပါတယ်ဒါကြောင့်မစ္စလူကဘလူးဒိုင်မိုးရရှိခဲ့မယ်ဆိုရင်ကွန်နီပတ်ရှာမစ္စလူကို3တိပတ်နဲ့စုကြည့်ပြပေးတာဖြစ်တယ်။ဘလက်ဒိုင်မိုးဆိုရင်6တိပတ်ပါတော့ကွန်ဒိုင်မိုးဆိုရင်ပါတော့7တိပတ်ပါတော့အိန္ဒိယဒိုင်မိုးဆိုရင်20တိပတ်ဖြစ်တယ်။ပရက်စီဒန့်ရှယ်ဒိုင်မိုးဆိုရင်ပါတော့9တိပတ်နဲ့စုကြည့်ပြပေးတာဖြစ်တယ်ပါတော့ဒီရီယယ်ဒိုင်မိုးတိကစ္စလူကရအောင်調査နဲ့ဖြစ်မယ်ဆိုရင်10တိပတ်အနေနဲ့ကိုပြုစုကြည့်ပေးထားတာဖြစ်ပါတယ်နော်ဒီကိုပြုစုခြင်းမှာဆိုအားလုံးစုစုပေါင်းမှာဆိုရင်79တိပတ်တိပတ်နဲ့ရရှိမှာဖြစ်ပါတယ်နော်ဒီကိုပြုစုခြင်းတော့ရောနော်မစ္စလိုလက်ကတည်းကချင်းချင်းပေးပါအောင်နော်ကိုကြိုးစားခဲ့ကိုကြိုးစားရခဲ့တယ်ဒါပေမဲ့ဒီလိုမျိုးစုခြင်းနဲ့ခါရဲဆိုတာဒါအရင်မှလည်းကြောက်တယ်အခြားကုသဖြစ်တယ်နော်ဒါဒီဒါဆိုရင်ဒီကိုမှာတော့အားလုံးအ調査ကြပါမယ်နော်ဒါမစ္စလိုညီကိုမှာတော့အားလုံးတော့တော့ချက်လောက်ဆန်တဲ့ခါမှာဆိုရင်နောက်တော့ချက်တဲ့တော့တလားမှာ190ဘီဝေကိုစာဆုံးလိုက်တာ ਨੇ ပေါ့နော်အခုငွေချတာရမယ်နောက်ထပ်ဘယ်နှဒလားပါလဲဆိုတော့နိုင်ငံခြားလက်ပတ်ကြီးစီ free ဖြစ်ပါတယ်နော်အဲဆိုရင်ဒီနိုင်ငံခြားလက်ပတ်ကြီးစီ free မှာကျွန်တော်တို့တွေပါရကြည့်မယ်နော်ဘယ်နိုင်ငံမှာရှိတယ်လဲဆိုတော့နော်အဲနိုင်ငံဟောပါဆိုရင်2020မှာလည်းနိုင်ငံရှိတဲ့နိုင်ငံတော့အများကြီးရှိအောင်နော်โอเคဒါဆိုရင်ကျွန်တော်တို့ကပေါ့နော်ဗီဒီယိုဖိုင်လေးကိုကြည့်ကြမယ်ခင်ဗျာနော်ကျွန်တော်မသွားကြည့်ပါအရင်ဆုံးကျွန်တော်တို့တွေဒီလိုရှိပို့ပြီးတော့စူးစမ်းချင်စေရှိအောင်ပေါ့နော်โอเคဗီဒီယိုဖိုင်တစ်ချက်ကြည့်ကြပြပါခင်ဗျာ Thank you.